ตังเงินนี่ออนไลน์มาสกาเปียวอ่ะเจ้าปิมาตุยอ่ะเปียวๆก้องเลยGoogle Match Fresh อันนี้สุอันนี้สุนี่เลยบ่ตรุเนี่ยปิมาตุยอ่ะเปียวๆก้องตรงมั้ยเจตุเว Google Match Fresh นี่แล้วสนิทกูเนี่ยจ้ะเฉยๆอยู่ที่หมู่พี่เว้ย Ivory Coast နိုင်ငံအဘေဂျန်မြို့ကမွေးရပါခြေလက်မပန်ရှိတဲ့မတန်ဆွမ်းအမျိုးသားတအူဟာလူအများရဲ့လေးစားမှုကိုခံရတဲ့ပကြီးဆရာတအူဖြစ်ရပ်တည်နေပါတယ်အသက် 40အရွယ်အတမာထရာအိုရေးဆိုသူ လမ်းပေါ်ပကြီးဆရာရဲ့ဒေသလပတဲ့ပကြီးကားတစ်ချက်ကို ရှစ်ဆက်လေးဒေါ်လာနဲ့အထက်ရောင်းချနိုင်နေပြီဖြစ်တယ်လို့သိရပါတယ်။ပါရမီ2ကဲ့တဲ့ထရာအိုရေးဟာပုံတူပကြီးတွေနဲ့တဘာဝရှူခင်းတွေလိုနောက်ခံအကြောင်းအရမျိုးစုံကိုတရုတ်ဖော်ထားတဲ့ပကြီးကားတွေကိုရေးဆွဲဖန်တီးရောင်းချနိုင်ခဲ့တယ်လို့သိရပါတယ်။သူဟာပကြီးကားရောင်းရတဲ့ငွေတွေကိုနည်းနည်းချင်းစီဆိုပြီးအသေးစားအလုပ်ခန်းတစ်ခုကိုဖွင့်လှစ်နိုင်ပြီဖြစ်ကဘဝလက်တွဲဖို့တူကိုလည်းပ
ပြည်ပညာကိုတက်မြောက်လာခဲ့တာဖြစ်တယ်လို့သိရပါတယ်။ကျွန်တော်ကလေးဘဝမှာအမေကကျွန်တော်ကိုမတန်ဆွမ်းခေဟာတစ်ခုကမာရီအိုဒိုင်းပြီးပါရွန်ကြောင့်ပကြီးပညာကိုတက်မြောက်လာခဲ့တာဖြစ်တယ်လို့သိရပါတယ်။ကျွန်တော်ကလေးဘဝမှာအမေကကျွန်တော်ကိုမတန်ဆွမ်းခေဟာတစ်ခုကမာရီအိုဒိုင်းလို့ခေါ်တဲ့လူဖြူဆီယာမတယောက်စီပို့ပေးခဲ့တာပါ။ကျွန်တော်အရင်မှပကြီးဆွဲတဲ့ပညာတက်မြောက်ခဲ့ပြီးရေ
ခဲ့ပါတယ်အဲ့နောက်ပိုင်းအပလီချန်မျိုးရဲ့လမ်းမတွေပေါ်ကျင်လည်ရင်အခက်အခဲတွေအများကြီးနဲ့ရင်ဆိုင်ခဲ့ရပေမယ့်ပကြီးစရာတဦးဖြစ်ချင်တဲ့သူ့ရဲ့အိမ်မက်တွေကိုတော့ဆွန့်လွတ်ခဲ့ခြင်းမရှိဘူးလို့သူကပြောပါရယ်ကျွန်တော်အတွက်တိတ်ကိုခက်ခဲခဲ့တယ်တနေရာကနေတနေရာကိုပြောင်းတဲ့အချိန်မှာလဲတက္ကစီတွေကကျွန်တော်ကိုပတ်စံပေးနိုင်မှာမဟုတ်ဘူးဆိုပြီးခေါ်မသွားကြပါဘူးဒါပေမဲ့ဖျားသခင်ရဲ့ကျေးဇူးတော်ကြောင့်အဘိုးဘိုးစင်ချေဖုံးဒေတာကနေရာတစ်ခုမှာကျွန်တော်ပကြီးဆဆွေးနိုင်ခဲ့ပါရယ်လူတွေကကျွန်တော်ကိုကြည့်ပြီးတိတ်ကိုအံ့ဩနေကြတယ်လို့ဆက်လက်ပြောပါရယ်ပကြီးဆွဲရတာဟာစေးပညာကုထုံးတစ်ခုလိုဖြစ်ပြီးလူစိတ်ကိုတရောင်းတနေရာကနေမြင့်တင်ပေးနိုင်စွမ်းရှိရလို့လဲထရာအိုရီကပြောပါရယ်